ပါပါဘာယောဒီကူးလန်ဗာစစ်ဆိုတော့ရှာရမယ်ဆန္ဒငါဒီစကနာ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 ငါ
music revolution ဒီတော့မျိုးစစ်ရီဗော်လူရှင်စပြောတော့ဒီတော့ရီဗော်လူရှင်တကယ်အကြီးတဲ့ဒီနောက်ပိုင်းမှာလိုင်းအကုန်ပြိုင်ထွက်လာကြတဲ့အချိန်ပေါ့ဒါပြောတဲ့ဂရီဂရီတို့နော်ခေတ္တတို့အဖွဲ့တွေကိုဒီလိုအဆက်အဖွဲ့အများကြီးပဲမှာဘယ်နေရာလိုင်းအဆုံးထွက်တာအဆက်ကဘယ်မှာအဆုံးပွဲဥဒ္ဒတာဖြစ်သွားပြီမဲ့အဲ့တော့ထွက်လာတဲ့အဖွဲ့တွေနဲလာမဟုတ်ဘူးလိုင်းအဆုံးပဲခုနကဝက်စလိုက်တို့လိုင်းတွေလ
ဒီဘဘကအဲ့နေရာတစ်ဖွဲ့ပေါ့အမဒါဥရင်ကိုသားဥရင်ကိုသားဆိုအော်ငါတော့ငယ်တော့ဘောတော့တယောက်ပဲအဲ့မစစမမီးရလူတွေမခင်ဘူးအဲ့ဒါမဲ့သူတို့တွေအဲ့တော့သူတို့နဲ့တွဲဖွဲ့ရစီအခုတော့သူနဲ့မတွဲတော့အဲ့ဖွဲ့ဗျာအဲ့ဖွဲ့နေနေတော့တခါတပါးရဲရောပြီးနာမည်ကြီးတာပေါ့တချင်းဆိုတာကြတော့အများကြီးပြောပါပဲပွဲပါလေအဲ့သူအဲ့ဟိုဟာ wither cover စာပြီးတလမဒုံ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 ဆိုတာနားမပြေတာအပေးအပေးတာထူးခြားတယ်နော်အောင်မြင်တယ်ဆိုတာလေကော်ပီပဲဆိုဆိုဟာပဲဆိုဆိုလေအောင်မြင်တယ်လို့အောင်မြင်တာသူအဲ့ခေတ်မှာ wither သူဆိုမှအားလုံးအသိပဲပဲလေသူအသေးအပေးတာထူးခြားတယ်သူပေါက်ဖို့မွေးလာတာဆိုတော့တော်လာကြားပေါက်ဆိုတဲ့အတိုင်းပဲလို့ပေါက်ဖို့မွေးလာတယ်ကို तू လုံးသမျှသချင်အသေးပေါက်တာအဲ့ခေတ်မှာအကောပီလဲပေါက်တယ်သူရဲ့ကဘာမှာဂျိုသားတွေအကုန်လုံးကုန်လုံးတော့အာဆက်အကျိုးကမပေါက်စင်တဲ့အဖွဲကြတော့လဲကော်ပီဆိုလဲမပေါက်ဘူးဟုတ်လားဟိုကလေးရသာခွေးရသာရတယ်အင်္ဂလိပ်သင်းရောကော်ပီပြဆိုလဲဆဲခါရတာအားပဲစီကမပေါက်ဘူးဟိုဒါလဲဒါကိုဘိသိမ့်နဲ့ကိုလာတာ anointed ပေါ့နော်ကျွန်တော်ကအဲ့လိုပဲပြောစင်တာ so being said အမမာလို့ like အတန်တော့ကမိုက်တယ်ပေါ့နော်သူဂီတာကိုချိန်ထားတာအဲ့တော့က powerful ဖြစ်တဲ့ band ကအဲ့ဒါ ground မှာခရှားကြတော့တိုက်တဲ့လူတွေရှိတာကိုအနီးကရန်တိုက်တဲ့လူတွေချားပေါင်းနေမှာပေါင်းလေသူကရိုင်းနေဘာဖြစ်လဲကြာဖြစ်လဲဆိုကျွန်တော်အဲ့တော့ hypocrite လေကျွန်တော်ကတော့ဟုတ်လားကိုယ်လည်းမကောင်းတဲ့သိရတဲ့လူများကိုကြာတိတ်ပြီးရောင်းဟုတ်လားဆရာပြောလေတော့ဒီလည်းဖောက်တယ် so အမတကယ်တော့သဘောပေါက်ပါကျွန်တော်လူတိုင်းကမကောင်းဘူးဆိုတော့သဘောပေါက်သွားတဲ့အချိန်ကျတော့ဘာဖြစ်လဲ is တော်ကိုယ်လည်းမကောင်းလေမကောင်းတဲ့လူချင်းချင်းကောင်းမေးနိုင်တဲ့လူကအဆောင်ပဲအောင်လာအဲ့ဒါဟိုအဲ့2000နဲ့ something လောက်ကြာမှသဘောပေါက်သွားကြမှာအော်ဒီလူတွေက personally မုံတိုင်းသူ့အပေါ်မှာတခုခုသူတို့ဘာလို့ तू ကလက်ကြောက်ပေါ်မကောင်းလို့လေသဘောပေါက်လား तू ကလက်ကြောက်ပေါ်မှားခဲ့တော့ကိုကြားပေါက်မှားတော့သူကပြန်ပြီးကျန်းသာတယ်တော့ထောက်ပြပြီးတော့လာဒါမျိုးဒါမျိုးလုပ်တယ်ဒါမျိုးပြောတယ်နော်ဒါမျိုးလုပ်တယ်သူချင်းသာသာဒါကိုပြောတာနော်ဆိုပြီးသူကရှောက်ဟိုသဘောလေးလေးနေဒီလေ brain wash လုပ်တဲ့အတွက်ကိုကျွန်တော်အဲ့မှာတကယ်ကြောက်လို့ပေါင်းစည်းလိုက်လို့ဒီ is not that bad ဆိုတော့အဲ့လိုလေစိုးလာလို့စိုးတာကိုလည်းစိုးတာပဲခါကြကိုတော့ပုံရိုင်းသေးတယ်ခါကြကိုကတော့ပုံပြီးတော့ဘယ်လိုလဲ out dance ပို့ကြတယ်တော့အဲ့လိုမျိုးဆိုသူကအများကြီး bright ဟို bright ဖြစ်နေသွားလေဟိုလိုမျိုးအသိဉာဏ်တက် program လမ်းအသိဉာဏ်ပြရမှာအသိဉာဏ်တော့ဒီလောက်ပဲအစီဟိုဟိုဟာပါစာရမ်းဖတ်တာလေစာဖတ်လို့ကျွန်တော်ကြောက်ခေါင်းတယ်ဟိုအဲ့လိုပြောလို့စာအုပ်တိုင်းလျှောက်ဖတ်နေလည်းယူသွားအောင်စာဖတ်တော့သူ့ရဲ့ဟာကလူများလည်းမတူကျွန်တော်တို့ဆိုရင်စာမဖတ်တော့ဒုက္ခရောက်တယ်လေစာဖတ်တဲ့လူကအများကြီးဒုက္ခရောက်တယ်ဘာလို့အားနေတာလို့လုံးဆရာမရှိတော့လျှောက်လို့ပြီးမှဒုက္ခရောက်ပြီးဆက်နေကြတယ်ဒါပါအဲ့လိုပဲအဲ့ရွယ်ကိုပြောတာပါအဲ့မှာစာမဖတ်တော့ဘာလို့ဩဃကြီးလျှောက်ကြည့်ဆိုတာဘာရဲ့စုံးစီလို့ဟိုလူများတွေလျှောက်စဲလူများပြောသမျှအကုန်လျှောက်ရအောင်အဲ့ရွယ်ပေါ့အဲ့ရွယ်ပေါ့ဆိုပါရင်20နဲ့ something လောက်ကဖြစ်တဲ့ပြဿနာတွေပါသူနှိမ့်ချရင်တော့ he's a very like humility သူတော်ကောင်းတယ်အဲ့လိုသူစမိတ်ဆက်တာကျွန်တော်သူကကျွန်တော်စားတွေ့ခါသားပဲကျွန်တော်ယူကြအောင်စားအောင်လဲဆိုတော့ဥတော်ကိုခြေစည်းလို့ငါ့စားမင်းဆိုတော့ဥပတိလိုက်ဒီပဲခြေလိုက်စိုးလိုက်လိုက်စားတယ်အဲ့စိုးလိုက်လိုက်စားတယ်လို့ခေါ်တယ်ဘာလို့မှမသိနဲ့အောက်ကြည့်ရလဲသူအဲ့စိုးလိုက်စား
ကလေးစေဝလေးစားတယ်ဆေဝသွားချေမီနီလေးငါသားပေါ့လေးဥရိကိုသားမမေရလားမင်းငယ်တော့ငါတွေ့ဘူးတော့ရောက်တော့သူကရင်စားနှုတ်ဆက်တယ်ဆိုစားနှုတ်တဲ့စားနှုတ်ဆက်တဲ့လူကဘယ်တော့မှမခွာဘူးလို့ကျွန်တော်တို့ကငယ်တော့ထင်တာဟိုငါသွားခေါ်လိုက်ငါအောက်သွားမယ်ဆိုတော့ stupid အဲ့လိုပဲဆိုသူစားနှုတ်ဆက်နေတယ်ဗျာအဲ့ဒါတကယ်ဘောကောင်းတာပဲဟောလားဒါပေမဲ့လည်းခုနကဘလောက်ပဲတွေ့လို့ဂျားထဲမှာ dancing တစ်ခုပဲရှိတယ်ရန်တိုက်တဲ့လူတွေရှိတော့ကျွန်တော်ဘက်မှာရန်တိုက်တဲ့လူတော်တော်များတာဘယ်သူလဲဆိုတော့ကျွန်တော်မပြောဘူးတနာလုံးပြောလိုက်ဘူးပြောရပြောလို့ရတယ်ဒါပဲပြောရတဲ့လူတွေအများကြီးရှိသူမှမာတော့မသိဘူးပေါ့ဒါပဲတော်တော်ကြောင့်ဂျားထဲမှာဘလောက်ပဲခင်ခင်အဲ့လိုမျိုးအင်းကြောင့်အင်းကြောင့်နည်းနည်းဖြစ်နေဗာဖြစ်မှာမဟုတ်ရင်နောက်မှတကယ်ကြီးတကားအဲ့လိုဘယ်နေရာမှမချားတော့တဲ့အချိန်တကယ်ကြီးကျွန်တော်အရှိရှိတိုင်းသူ့ကိုပေါင်းလိုက်တဲ့အချိန်မှာသူလည်းကျွန်တော်အရှိရှိတိုင်းပြန်ပေါင်းလာနေရာကျမှာတကယ်ကြီးကိုလိုဖြစ်သွားတာအဲ့ဘာမှတကယ်သွေးတောက်ဖြစ်သွားတာအဲ့ဒီအချိန်ကျတော့သူကလာတားလို့ပြောတော့မပေါင်းတဲ့တရားပြောအဲ့ဘာနှစ်ယောက်ပေါင်းပြီးတော့အဲ့ဘာလောကတောင်းချမ်းပါလေရောလောကကဘာကိုပြတ်မယ်ကဘာကိုပြတ်မယ်ဆိုပြီးအဲ့ပြတ်သွားတယ်အဲ့တော့ကိုကတောင်းချမ်းသူဘွားကိုကိုကအဲ့တော့ဘာလာလာဒေါင်းနေတဲ့အချိန်ဆိုတော့ဘိန်းတွေလည်းစားလိုက်တာပဲမုတ်တွေလည်းစူးလိုက်တာပဲအဲ့လိုပါမျိုးဆိုတော့အဲ့ဒါကိုကပလတ်တကယ်ကျတော့ तू က determined ဖြစ်လဲ तू ကစောင့်မလုပ်ဘူးလူတိုင်းလည်း तू မပေါင်းကိုကကျတော့အကုန်လုံးနဲ့ပေါင်းတယ်ဟိုတကွာဘိုးတော့ခရောက်တာပေါ့အဲ့မဲ့တကယ်ကိုတော့ခရောက်တဲ့အချိန်မှာဟိုပြောမလဲ तू လည်းကျတော့ယုံကြည်ခြင်းမတူပါဘူးဒါပေမဲ့အဲ့တူကျွန်တော်ကိုထိန်းခေါ်ပေးတဲ့ပုံစံအကိုတကယ်အကိုတရားလိုပဲကျွန်တော်မလုပ်နဲ့တော့ဒါကဒါရှိတယ်သတိထားတော့အဲ့လူကဒီလိုလိုဖြစ်ပေမဲ့သူ့ရဲ့နောက်ဘက်မှာဒါမှမဟုတ်ဆိုတော့အမျိုးရင်းနေတာတခါကျမထိန်းခေါ်ပေးတဲ့ဟာလေရှိရလေညီကိုဝမ်းခွဲနေတဲ့မှာဒါလည်းကျွန်တော်ရဲ့ trauma နဲ့ကျွန်တော်အတူနဲ့ပေါင်းလိုက်တယ်မှာ तू ကစာအသေးဖတ်တာစာဘလောက်ဖတ်လိုက်ဆိုသူရေးတဲ့စာအုပ်ကိုဖတ်လိုက်တာနဲ့သဘောပေါက်တယ်ဒါကအဲ့ဒီဒီကြောင်တန်းနေသောဆန်ရခလုံးများသဘောပေါက်လိုက်တယ်သူစာအုပ်ဖတ်လိုက်တဲ့အချိန်မှာတခါအဲ့မှာသူ့ကိုပေါ်လာလူချင်းပေါင်းလာနားလေလားနားလေဒါပဲဒီစာအုပ်ဖတ်လိုက်တဲ့အချိန်မှာဒီဘဲရဲ့နှလုံးသားထဲမှာရှိနေတဲ့အတွေ့အခေါ်ကိုကတကယ်သဘောပေါက်အောင်ဟာယောဟီ is the coolest person သဘောပေါက်လားဒါကအဲ့လိုဟာတော့ခေါ်လာပဲပေါ့လားအိုအတူကပြာမေးပါအဲ့တော့သူတိတ်ပြီးတော့ဘာလဲကြက်ကပြာကြီးကရှက်နေတယ်ဒီဟာအဲ့တော့ကပြာတယ်မေးဒါပေသူရေးတာကပြာထက်မိုက်တာတော့ language poetry မကြတပြောတဲ့စကားပြေတော့မဟုတ်ဘူးကသူက essay ပေါ့ဟိုကဆရာကြီးတို့ line စာပေါင်းတိုက်အဖွဲ့ရင်စာပေါင်းကကြတော့ကျွန်တော်တို့ကတကယ်အမျိုးရင်းလို့ဖြစ်သွားတာဘူး။ तू ကကျွန်တော်အမျိုးတွေအကိုအကြီးတွေဝိုင်းခွဲနေတာမှမပြောတဲ့ tips တွေကသူ့ဆရာရတယ်။ So yeah အဲ့မှာတကယ် bond အဲ့မှာ voice အလုပ်ဖြစ်တာ။အခုလာပြောတယ်ဟာ I'm a dog in the street မဖြစ်တဲ့သူပြတဲ့ rhymes တွေလေအဲ့လင်းလင်းသူဆိုပြနေသူရေကူးကန်နဲ့အဲ့ခေတ်ကသူတို့အိမ်မှာစပြီးတောင်းတဲ့တွေ့ခါစားတောင်းနေစားနေတော့ကျွန်တော်လည်းသူတို့ဒီခန္ဓာကိုယ်ရဲ့တဝက်ရဲ့တဝက်ရဲ့တဝက်တောင်မရှိသေးတဲ့အချိန်လေ။ So အဲ့တော့ rhyme ရေးတော့တခြားကခဏခဏလုံပြုတ်ဘတော့မဖြစ်ဘူးကြားလဲတကယ်တကယ်ချင်းဖြစ်ပါရင်ကျမ void ထွက်လာခုရနော်တကယ် friendship က intact ဖြစ်သွားတဲ့အချိန်ကျမ void ကလောကလိုအကျန်းတယ်ကြီးတဝက်သူလည်းတဝက်ကျွန်တော်လည်းတဝက်တခြားကပြီးသွားကျမတခြားတဝက်ကြီးကအရင်ကောင်းတယ်ဒီကဒါကြီးကဒီတော့ဘသူပြပေါ်ဆိုတာအင်းစီကိုတရားစလုံးဘသူမှမတည်ဘူးတရားထဲတရားတရားတရား hip hop ကြီးရဲ့လူအဲ့မဲ့သူကဘာလဲမျောကြီးဘာလဲလုံကြီးတီးလိုက်တယ်ချင်းကြီးအဲ့လိုမျိုး void လို့ပုံစံကြီးထွက်လာတဲ့အချိန်မှာ like ဒါအောင်ကြောက်စီယူွားပါရမကျန်တဲ့လူစီယူွားရဲ့ဒီတစ်ချက်ကဘလို့ဖြစ်သွားမလဲဆိုတာတိတ်ဆိတ်မချရောက်သေးကြားပေါ်ကသွားပြေးတယ်မှာသူချက်ချင်း chorus နဲ့ verse ကိုရေးကျွန်တော်ရဲ့အဲ့ပထမ rap vibe ကိုချက်ချင်းရေးတာဆက်အဲ့မှာပေါ့အဲ့မှာမှာကြားပေါက်နဲ့တကယ်သိရဆိုတဲ့ဟာမြေစိတ်ကလေးများရောင်စုံချောကလက်အမနဲ့ဒီဟို number အရေးအတွက်နဲ့ပြောတာမဟုတ်တကယ်စားအောင်မြင်တဲ့ဟို mainstream နဲ့ပြောရင်ဒုတိယခွဲလို့ပြောလို့ရတယ် Marshall Mathers LP တောင်းဝေးဆောင်းဝေးပြန်အဲဟိုခက်စားကြပဲဟိုကတော့ဒီဘယ်လိုလဲဟော Never mind